သူတပြည့်ပိုချက်တီနိုကိုခတ်အပ်ပြီးတဲ့အချိန်မှာပိုချက်တီနိုအနေနဲ့တိုက်စစ်မှုနေရာအတွက်သူ့ရဲ့တပည့်ဟောင်းဖြစ်ခဲ့မှုတွေဟာရီကိန်းကိုသာတောင်းဆိုခဲ့မှာဆိုလို့ရှိရင်ဒါ Chelsea အသင်းဘက်ကသူ့ကိုကွန်တက်လောက်လာနိုင်တယ်ပေါ့နော်အဲ့လိုမျိုးကွန်တက်လောက်လာမဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဒါ Daniel Levy အနေနဲ့အချက်စောင့်ကြည့်သွားဖို့ရှိတယ်ပေါ့နော်မင်္ဂလာပါကျွန်တော်ချက်စီသင်းကိုအားပေးနေကြတဲ့ချက်စီချင်းညီကောင်မောင်မားတွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဥစားပထမနှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာဒီဗီဒီယိုမှာတော့ထုံးစံတိုင်းကျွန်တော်တို့နေပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့ဒါကျွန်တော်ချက်စီသတင်းအကြောင်းအရာတွေကိုတစုတစည်းတဲ့စူးစီးဖော်ပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ပေါ့နော်ဒီဗီဒီယိုကိုကြည့်လိုက်ချင်းအားဖြင့်လက်တလောထွက်ပေါ်နေတဲ့ချက်စီသတင်းအကြောင်းအရာတွေကိုစုံစုံလင်းလင်းသိရှိသွားလိမ့်မယ်လို့ကျွန်တော်ဘက်ကယုံကြည်အားမခံပါတယ်ဆိုโอเคဆိုပထမဆုံးသတင်းတစ်ပုဒ်ကိုစလိုက်ကြအောင်ဗျပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကျွန်တော်တို့ဝမ်းသာစရာသတင်းတစ်ပုဒ်ဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့ Roman Abramovich sanction တွေချမှတ်ခြင်းခံရတုန်းကကျွန်တော်ရဲ့ရှင်ဘတ် sponsor ဖြစ်တဲ့3ဟာကျွန်တော်အသင်းကိုပြစ်ပယ်ခဲ့တယ်ပေါ့နော်အားလုံးသိတဲ့အတိုင်းပဲဒါကျွန်တော်တို့အားလုံးကစီးပွားရေးပိတ်ဆို့မှုတွေလုပ်တဲ့အချိန်မှာသူကလည်းလက်တွဲဖို့အတွက်ခဏဆိုင်းငံ့နေပါညာဆိုပြီးတော့ Chelsea သင်းကိုခိတ္တ sponsor ပေးခြင်းကနေဆိုင်းငံ့ခဲ့တဲ့အနေအထားမှာပရိသတ်တွေအနေနဲ့အဲ့ဒီလိုမျိုးအသင်းဒုက္ခရောက်တဲ့အချိန်မှာမှအသင်းပေါ်မှာအဲ့လိုလုပ်တဲ့ sponsor ကိုအမြဲဆုံးလက်တွဲဖြုတ်ချင်ကြတာဖြစ်တယ်ပေါ့နော်ပြီးတော့အဲ့နံပါတ်3 logo ရေးဦးလဲတာပရိသတ်တွေအနေနဲ့မျက်စိထဲမှာ cross ဖြစ်သွားကြတယ်ပေါ့ဗျာတချို့ဆိုလို့ရှိရင်ဒါကျွန်တော်တို့ Chelsea ဂျာစီဝတ်တဲ့ခါမှာအဲ့3ကိုဖျက်ပစ်တာတော့ဘာလို့ဒီအလောက်ထိကိုပရိသတ်တွေရဲ့ဒေါသကကြီးမားခဲ့တာဖြစ်တယ်ပေါ့နော်ဒါကိုဒါပရိသတ်တွေအနေနဲ့အမြန်ဆုံးဒီ sponsor ပြောင်းလဲဖို့အတွက်အလိုရှိနေတဲ့အနေအထားမှာ Topoli တို့အနေနဲ့လည်း Chelsea သင်းကိုစတင်ပြီးတော့ဝယ်ယူပြီးတဲ့အချိန်ကလေးကရင်ဘတ် sponsor နဲ့ပတ်သက်ပြီးတော့ community တော်များများနဲ့ဒါပြောင်းလဲနိုင်မှုအတွက်ဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့နေရာမှာအခုကျွန်တော်နောက်ဆုံးတက်တဲ့သတင်းတွေအရဆိုလို့ရှိရင်တော့ German Armagan Company ကြီးတစ်ခုဖြစ်တဲ့ Elias နဲ့ကျွန်တော်တို့အခုချိန်မှာ Chelsea သင်းကိုဆွေးနွေးနေကြတယ်လို့သိရတာပဲဖြစ်ပါတယ် Elias အနေနဲ့ဒီ Bayern Munich အသင်းကိုလည်း sponsor ပေးထားတဲ့အနေအထားမျိုးတွေရှိရပေါ့ဗျာနောက်ဆိုတော့ပထမတော့ဒါပရိသတ်တွေအနေနဲ့ဒီ Topoli တို့ကအမေရိကန်တထေးတွေဖြစ်တဲ့အတွက်အမေရိကန်ကုမ္ပဏီတွေနဲ့ချိတ်ဆက်မလားဆိုပြီးတော့ကျွန်တော်တို့စောင့်ကြည့်ခဲ့ကြပြီးမယ်တကယ်တကယ်မှာတော့ဂျာမန်ကုမ္ပဏီနဲ့ချိတ်ဆက်နေကြတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်အခုဆွေးနွေးမှုတွေကတော့ဒါကျွန်တော်တို့ပြုလုပ်နေတာဖြစ်တဲ့လက်ရှိ Chelsea သင်းရဲ့ Jimmy Sponsor အတွက်တစ်ပြေးနေတဲ့အထက်မှာလည်း Elias အနေနဲ့ထိတ်ဆုံးကနေရှိနေဆိုပြီးကျွန်တော်တို့အနေနဲ့သိရတာဖြစ်ပါတယ်ဒါအမြန်ဆုံးနံပါတ်3 logo ကြီးကိုပြောင်းလဲခြင်းကြတဲ့ဒီကိုတွေအတွက်ကတော့အဆင်ပြေတယ်ပေါ့နော်3ကတော့ဒါအင်္ဂလန်ကကုမ္ပဏီတစ်ခုပဲဖြစ်တယ်ပေါ့နော် Communication ကျွန်တော်ကုမ္ပဏီတစ်ခုဖြစ်တယ်ပေါ့နော်ဆိုတဲ့အနေအထားမှာပရိသတ်တွေအတွက်ဒါဝန်သားစရာတင်းနေပုံနဲ့ရှိနေတာဖြစ်ပါတယ်အဲ့နောက်မှာတော့ဒါကျွန်တော် Matthew Kovacic တင်းလေးကိုပြောပြကြင်ပါတယ်အဲ့ဒါကတော့ Kovacic အနေနဲ့ဒါစားတက်တစားပေါ့နော်ပို့ပြီးတော့ဒါ Chelsea သင်းကနေပြီးတော့ New Zealand Transfer Window မှာထွက်ခွာဖို့အတွက်ဇာခိုင်လုံးတွေကပို့ပြီးများလာတယ်လို့သိရပါတယ်အထူးသဖြင့် Kovacic အနေနဲ့စဉ်းစားနေတဲ့အပိုင်းတွေကဘာလဲဆိုတော့လက်ရှိချိန်မှာ Chelsea သင်းအနေနဲ့ Enzo Fernandez လိုမျိုးအရေးသွေးမြင့်ကိုယ်လက်ကစားသမားတဦးကိုခေါ်ယူခဲ့တယ် Angolo Conte နဲ့သတန်းတိုးစာချုပ်ချုပ်ဆိုဖို့အတွက်ပြင်ဆင်နေတယ်လို့တစ်ဖက်မှာဆိုလို့ရှိရင်လေလာမယ့်နှစ်ရည် transfer window မှာနောက်ထပ် talent ရှိတဲ့ကွင်းလယ်ကစားသမားတဦးကိုခေါ်ဖို့အတွက် Chelsea သင်းဘက်ကစူးစမ်းနေတာရှိတယ်။အဲ့ဒီအချက်တွေကြောင့်မလို့သူ့အနေနဲ့ရေရှည်မှာ Chelsea သင်းမှာနေရာရဖို့အတွက်အဆင်မပြေဘူးလို့သူ့အနေနဲ့ယူဆနေတယ်လို့တစ်ဖက်မှာလည်းသူဟာ Chelsea သင်းမှာတိတ်ပြီးတော့မပျော်ရွှင်တော့တဲ့အနေအထားမျိုးတွေရှိလာတယ်ပေါ့နော်။ဆိုတော့ Chelsea သင်းရဲ့ကွင်းလယ်မှာသူ့ရဲ့အခန်းကဏ္ဍသည်ဒါကျွန်တော်လုံလောက်မှုရှိပြီလို့ Matthew Kovacic ကယူဆပြီးတော့ရာသီကုန်မှာအသင်းပြောင်းဖို့အတွက်ကိုဦးစားပေးလှုပ်ဆောင်လာတယ်လို့သိရတာပဲဖြစ်တယ်။သူ့ရဲ့ agent ဖြစ်သူတွေကိုလည်း New Zealand Transfer Window မှာသူ့အနေနဲ့အသင်းပြောင်းနိုင်ဖို့အတွက် open ပေးထားတယ်ဆိုပြီးတော့သိရတယ်။လက်ရှိအချိန်မှာ Chelsea သင်းနဲ့စာချုပ်တက်တန်းအားဖြင့်တစ်နှစ်လောက်ပဲကြာရှိတော့တဲ့အနေအထားမျိုးကြောင့် Matthew Kovacic အနေနဲ့ဒါကျွန်တော်တို့သူ့ရဲ့ဒီ final 12လမတိုင်ခင်မှာပဲ Chelsea သင်းကနေထွက်ခွာဖို့အတွက်ပြင်ဆင်နေရလို့ကျွန်တော်တို့သိရတယ်ပေါ့နော်။ဆိုတော့သတင်းတွေကတဖြည်းဖြည်းနဲ့ပို့ပြီးတော့ခိုင်မာလာခဲ့ပြီဖြစ်တယ်။ဒါကျွန်တော် Pep Guardiola ရဲ့ Manchester City သင်းကလည်း Matthew Kovacic situation နေနဲ့ပတ်သက်ပြီးတော့စောင့်ကြည့်နေတာရှိသလိုတစ်ဖက်မှာဆိုလို့ရှိရင်လည်းအားလုံးပြီးရဲ့ Dan Thomas Tuchel ရဲ့ Bayern Munich အသင်းကလည်းမေချိုကိုဗာချီကိုသဘောကျတယ်သူတို့တူခေကပုံပြီးသဘောကျတာပေါ့နော်တူခေအနေနဲ့ချက်စီသင်းရဲ့ကစားသမားနှစ်ယောက်ဖြစ်တဲ့မစ္စတာမောင်းနဲ့မေချိုကိုဗာချီတို့ကိုလာမယ့်နေရာဒီ transfer window မှာ try ချင်နေတယ်လို့လည်းကျွန်တော်သတင်းတွေကထွက်ပေါ်နေရှိတာကိုတွေ့ရပါတယ်ဆိုတော့မေချိုကိုဗာချီအနေနဲ့လည်းယာဒီကုံမှာချက်စီသင်းကနေထွက်ခွာသွားမယ့်ကစားသမားတွေကတဦးဖြစ်တော့လက်ရှိချိန်မှာတတ်မှတ်လို့ရတာပဲဖြစ်တယ်မိုဇီပိုချက်တီနိုရဲ့ vision မှာတော့ကိုဗာချီဘယ်လိုမျိုးဖြစ်မလဲတော့ကျွန်တော်မသိဘူးပေါ့နော်ဒါပေမဲ့ကိုဗတ်ချစ်ကိုရိုင်းကတော့အသင်းကနေထွက်ခွာဖို့အတွက်ပြင်ဆင်နေလို့သိရပြီးတော့ချက်စီသင်းကလည်းငွေပြန်ရှာရမယ့်နေရာမှာမတူကိုဗတ်ချစ်လိုမျိုးပစားသမားမျိုးကိုရောင်းချနိုင်မယ်လို့လည်း report တွေကသုံးသပ်နေကြတာဖြစ်ပါတယ်အဲ့နောက်မှာတော့တိုက်စစ်မှုနေရာတူကလက်ရှိချိန်မှာ Chelsea Manchester United Paris Saint-Germain အသင်းတွေကဆိုလို့ရှိရင်ဒါကျွန်တော် Jonathan Davies ကိုစောင့်ကြည့်မှုတွေပြုလုပ်နေလို့သိရတာပဲဖြစ်ပါတယ်
အသက်23နှစ်အရွယ်ဂျိုနာသန်ဒေးဗီအနေနဲ့လက်ရှိဒီယာဒီလီဝမ်မှာကျွန်တော်တို့22ခုတွင်းပြီးတော့ဒါခီလီယန်အမ်ဘာပေရဲ့နောက်မှာတွင်းကိုအများဆုံးပြည့်ရက်တီထားပြီးတော့လက်ရှိသူ့ရဲ့မိခင်ကလပ်အသင်းနဲ့2025ခုနှစ်အထိစာချုပ်တက်တန်ကျန်ရှိနေသေးပေမဲ့ယာဒီကုံမှာဂျိုနာသန်ဒေးဗစ်အနေနဲ့ကျွန်တော်တို့သူ့ရဲ့မိခင်ကလပ်အသင်းကနေပြီးတော့ထွက်ခွာဖို့အတွက်ပြင်ဆင်နေလို့ပြည်ရတာပဲဖြစ်ပါတယ်။ဆိုပါ23နှစ်ရွယ်ကစားသမားကိုဒါကျွန်တော်ချက်စီအသင်းကလည်းစောင့်ကြည့်မှုတွေပြုလုပ်ခဲ့တာပြီးခဲ့တဲ့ transfer window တွေမှာလည်းကဖြစ်တယ်ပေါ့နော်။ဆိုတော့အသက်23နှစ်အရွယ်ဖြစ်တဲ့အတွက်ဒါကျွန်တော်ချက်စီအသင်းနေနဲ့ဒီစိတ်ဝင်စားတဲ့နေရာမှာဒါလူငယ်ကစားသမားလည်းဖြစ်တဲ့အတွက်ပို့ပြီးတော့ potential ရှိတယ်။တိုက်စစ်ကစားသမားတူဦးလည်းလိုအပ်နေတာဖြစ်တဲ့အတွက်ချက်စီအသင်းကဒီကစားသမားရဲ့ situation နေနဲ့ပတ်သက်ပြီးတော့စောင့်ကြည့်နေတာဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့ဆိုလို့ရှိရင်လည်းဒါကျွန်တော် Manchester United နဲ့တစ်ဖက်ကကျွန်တော် Paris Saint-Germain တို့ကလည်းဒီကစားသမားရဲ့အနေအထားတွေပေါ်မှာစောင့်ကြည့်အကဲခတ်လေ့လာနေလို့သိရတယ်။ကစားသမားရဲ့ quality နဲ့ပတ်သက်ပြီးတော့လက်ရှိပြသနေတဲ့ခြေစွမ်းတွေအရာအသင်းကြီးတွေကတော့တော်လေးသဘောကျတယ်လို့သိရလို့တစ်ဖက်မှာလည်းဒါကျွန်တော်သမတ်တူခဲရဲ့ဘိုင်မြူနစ်အသင်းဟာဆိုလို့ရှိရင်လေကစားသမားရဲ့ available ဖြစ်မှုတွေနဲ့ပတ်သက်ပြီးတော့ဒါစောင့်ကြည့်နေတာမျိုးတွေပြုလုပ်ရရှိရလို့သိရတာဖြစ်ပါတယ်။ဆိုတော့ Jonathan Davies ကလည်း Chelsea ပရိသတ်တွေကတော့အတိုင်းအတာတစ်ခုတည်းသဘောကျကြတဲ့တိုက်စစ်မှုတွေမှာတော့ပါတယ်ပေါ့နော်။ဆိုတော့ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်ဒီ transfer window မှာစောင့်ကြည့်ရမှာဖြစ်ပြီးတော့လက်ရှိချိန်မှာသတင်းလေးတွေတက်တက်ထွက်လာတာကိုတော့တွေ့ရတာဖြစ်ပါတယ်။အဲဒီနောက်မှာဒါ Chelsea ပရိသတ်တွေအနေနဲ့အသင်းရဲ့ကွင်းလယ်မှာတဝူးတစ်ခုလို့မြင်နေကြတဲ့ Ruben Loftus-Cheek ရဲ့ situation ဖြစ်ပါတယ်။ Ruben Loftus-Cheek ကိုလက်ရှိချိန်မှာ CV Club အသင်းတွေဖြစ်တဲ့ AC Milan အသင်းကဒါကျွန်တော်စိတ်ဝင်စားနေတယ်လို့သိရတာဖြစ်ပြီးတော့ AC Milan အသင်းတွေနဲ့ Ruben Loftus-Cheek ရဲ့ situation နဲ့ပတ်သက်ပြီးတော့ Chelsea အသင်းထံ contact တွေလုပ်နေတယ်လို့သိရတာပဲဖြစ်ပါတယ်။ဒါအားလုံးသိတဲ့အတိုင်း Loftus-Cheek အနေနဲ့ Chelsea အသင်းမှာ Ipe နဲ့ကျွန်တော်တို့ကစားကွင်းတွေရနေပေမဲ့လည်းဒါသူ့ရဲ့ situation ဒီ Chelsea အသင်းနဲ့လုံးဝမလိုက်ဖက်တဲ့အနေအထားမျိုးဖြစ်နေပြီပေါ့နော်ပြီးတော့သူ့စီကနေပြီးတော့ Chelsea အသင်းညှင့်ထုတ်လို့ရနိုင်တဲ့အနေအထားကလည်းကုံဆုံးနေပြီလို့ကျွန်တော်ကလည်းယူဆတယ်ပေါ့နော်ဆိုတဲ့အနေအထားမှာကျွန်တော်ကိုယ်တိုင်လည်းယာတီကုံမှာရောင်းစီခြင်းနဲ့ကစားသမားတွေမှာပါတယ်ပေါ့နော်ဆို Chelsea အသင်းဘက်ကလည်းရောင်းချမဲ့ situation မှာကာနာကလဟာရို Ruben Loftus-Cheek တို့ကလည်းပါလိမ့်နေမယ်လို့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်ဒီလိုအနေအထားမှာ AC Milan ကစိတ်ဝင်စားလာတာပါဒါပေမဲ့ Serie A Club အသင်းတွေစိတ်ဝင်စားတာကနည်းနည်းတော့ကျွန်တော်တို့အတွက်ဟိုအရန်ကြီးအားရစရာတော့ရှိပါဆိုတော့တို့ကနည်းနည်းလေးဟိုဤတယ်ပေါ့နော်ဤလေလေ transfer လုပ်တဲ့အပိုင်းတွေကအဲ့လိုမျိုးတွေတော့ရှိတတ်တယ်ပေါ့နော်အများတန်းတော့မဆိုးလို့ပါဘူးဆိုတော့ Loftus-Cheek AC Milan အသင်းနဲ့တင်းထွက်နေပါတယ်ဒါလည်းတစ်ဖက်ကကြည့်တော့တင်းကောင်းလို့ပဲကျွန်တော်ပြောမှာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဒါကျွန်တော် Chelsea အသင်းနေနဲ့ကိုသမားနေရာအတွက် Inter Milan အသင်းရဲ့ကိုသမားဖြစ်သူ Onana နဲ့ပတ်သက်ပြီးတော့ Inter Milan နဲ့ Chelsea အသင်းတို့ကြားမှာချိတ်ဆက်မှုတွေပြုလုပ်နေရလို့သိရတာဖြစ်ပါတယ်အဲ့လိုပြုလုပ်တဲ့နေရာမှာ Inter Milan အသင်းဘက်ကတော့ဒါ Chelsea အသင်းကိုပြတ်သားတဲ့ကျွန်တော်တို့ reply တစ်ခုပေးခဲ့တယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့သူတို့ရဲ့ကိုယ်သမားကိုလိုချင်ရင်ယူရိုတန်း40သုံးရမယ်ဆိုပြီးတော့ Chelsea အသင်းထံ inform လုပ်ခဲ့တယ်လို့သိရတယ်နောက်တစ်ချက်ကဘာလဲဆိုတော့ Chelsea အသင်းအနေနဲ့ Onana ကိုခေါ်ယူခြင်းနဲ့ဆိုလို့ရှိရင် Caparisa Palaga တို့ဘာလို့ကိုအလိုက်ကမ်းလန်းတာမျိုးသူတို့အနေနဲ့လုပ်မရှိဘူးပေါ့နော်ပြောချင်တာက Onana ကိုခေါ်ခြင်းနဲ့ဆိုလို့ရှိရင်ငွေကြေးတည်တတ်နော်ငွေစင်တည်တတ်နဲ့ပဲခေါ်ဖို့အတွက် Inter Milan အသင်းဘက်က Chelsea အသင်းကိုအပြီးပေးခဲ့တယ်လို့သိရတယ်သူတို့အနေနဲ့ကိုယ်သမားပြန်ပြီးတော့အလိုက်ပြန်မလို့ခြင်းမလို့ပြီးရတာပဲဖြစ်ပါတယ်ဆိုတော့ချက်စီးတင်းနေတဲ့ကလည်းယာတီကုံမှာဒါကျွန်တော်တို့ကပါရီဇာဘလကာအက်ဒရာမန်ဒီတို့ရဲ့နေရာမှာဒါကျွန်တော်တို့အစားထိုးဖို့ပေါ့နော်ကိုယ်သမားတယောက်အစားထိုးဖို့ပြင်ဆင်နေတဲ့နေရာမှာဒါအိုနာနာတို့ဘရန်ဖို့ရဲ့ဒေးဗစ်ရယာတို့ကချက်စီးတင်းစောင့်ကြည့်နေတဲ့ကစားသမားတွေမှာပါဝင်နေတာပဲဖြစ်ပါတယ်ဆိုတော့အိုနာနာကိုလည်းချက်စီးတင်းနေနဲ့ဟိုအစော်ကြီးကလေးကအင်တာကိုမြောက်ခွင်ကလေးကစိတ်ဝင်စားကလေးအပိုင်းနေရှိတယ်ဗျနော်ဒါပေမဲ့အခုချိန်မှာတကြောပြန်စိတ်ဝင်စားနေတာဖြစ်ပြီးတော့အင်တာမီလန်အသင်းကတော့ယူရိုတန်း40သတ်မှတ်ထားတယ်လို့သိရပါတယ်။ယူရိုတန်း40ဆိုလို့ရှိရင်တော့ကပါရိုအက်ဒရာမန်ဒီကိုရောင်းချလိုက်မယ်ဆိုလို့ရှိရင်တော့ချက်စီးတင်းနေနဲ့အဲ့ဒီငွေကြေးပမာဏကိုကောင်းကောင်းပြန်ရနိုင်တယ်လို့တော့ကျွန်တော်တို့ယူဆတာဖြစ်တယ်ပေါ့နော်။ဆိုတော့ယူရိုတန်း40ဆိုတော့အရင်ကြီးတော့မများတဲ့ပမာဏတစ်ခုဖြစ်တယ်လို့ကျွန်တော်ထင်ပါတယ်နော်။ဆိုတော့သူတို့ဘက်ကလိုက်တော့မလို့ချင်းနေဖြစ်တဲ့အတွက်ချက်စီးတင်းနေနဲ့ကပါရိုအက်ဒရာမန်ဒီကိုတခြားကလပ်အသင်းတွေထံကိုရောင်းချရမှာဖြစ်တယ်ပေါ့နော်။ရောင်းချပြီးတော့မှပဲငွေပြန်ပေါ်ပြီးတော့ဒါအိုနာနာကိုပြန်ပြီးကြိုးပမ်းရမယ်လို့ကျွန်တော်ထင်ပါတယ်အကယ်၍အိုနာနာကိုလိုချင်တယ်ဆိုရင်ပေါ့နော်ဆိုတော့အဲ့လိုအနေအထားမျိုးဖြစ်ပါတယ်အဲ့နောက်မှာတော့ဒါကျွန်တော် report တွေရေဖော်ပြချက်အရာပေါ့နော်လက်ရှိဒါ spy ရဲ့ဥက္ကဋ္ဌဖြစ်သူ Daniel Levy အနေနဲ့ဒီကျွန်တော် hurricane ရဲ့ situation နဲ့ပတ်သက်ပြီးတော့ကနဦးသူ့ကိုလာချိတ်ဆက်တဲ့ club အသင်းတွေကိုခဏဆိုင်းငံ့ထားတယ်လို့သိရပြီးတော့ဒါကျွန်တော် Chelsea သင်းရဲ့နှိပြတဲ့ဖြစ်လာဖို့ရှိနေတဲ့ Mauricio Pochettino ခတ်အပ်မှုကိုသူ့အနေနဲ့စောင့်ကြည့်နေရလို့သိရတာဖြစ်တယ်ပေါ့နော်အထူးသဖြင့်ပိုချက်တီနိုကိုခတ်အပ်ပြီးတဲ့အချိန်မှာပိုချက်တီနိုအနေနဲ့တိုက်စစ်မှုနေရာအတွက်သူ့ရဲ့တပည့်ဟောင်းဖြစ်ခဲ့ဘူးလေဟာရီကိန်းကိုသာတောင်းဆိုခဲ့မယ်ဆိုလို့ရှိရင်ဒါ Chelsea အသင်းဘက်ကဒါသူ့ကိုကွန်တက်လုပ်လာနိုင်တယ်ပေါ့နော်အဲ့လိုမျိုးကွန်တက်လုပ်လာမဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဒါ Daniel Levy အနေနဲ့အချက်စောင့်ကြည့်သွားဖို့ရှိတယ်ပေါ့နော်
Chelsea team ကဘယ်လို offer မျိုးပေးမလဲဆိုတာနေပတ်သက်ပြီးတော့ Spy ဥက္ကဋ္ဌအနေနဲ့ကျွန်တော်စောင့်ကြည့်နေတယ်လို့သိရတာဖြစ်တယ်။လက်ရှိချိန်မှာ United တို့ဘာလို့ကလည်းကစားသမားနဲ့ပတ်သက်ပြီးတော့ contact လုပ်ထားတာရှိတယ်။ဒါတော့ဒါပဲ offer ကပို့ပြီးတော့သူ့အတွက်အကျိုးမြတ်ရှိမလဲဆိုတာကိုတစ်ချက်စောင့်ကြည့်နေတာဖြစ်တယ်လို့ဒါ report တွေကတော့ဒါတတ်ထားတာကိုကျွန်တော်အနေနဲ့မနေ့ကတောက်လျှောက်ဆိုလို့တွေ့ရတာဖြစ်ပါတယ်။ဆိုတော့ Hurricane ကလည်းဒါ Mauricio Pochettino ရဲ့လက်အောက်မှာတကယ်ကိုပြောင်မြောက်တဲ့ကျွန်တော်ဆက်ဆောင်ရေကောင်းတွေကိုပြသနိုင်ခဲ့တဲ့တိုက်စီမှုဖြစ်တယ်ဒါပေမဲ့ Chelsea ပြည်သက်တွေကတော့ England တိုက်စီမှုဖြစ်နေတယ်သူကအရင်ကြီးသဘောမကျကြဘူးတက်ယူကလည်း30ဖြစ်နေပြီဖြစ်တယ်သူကအရင်ကြီးသဘောမကျကြတဲ့အပိုင်းတွေလည်းရှိတယ်ခုနလိုမျိုး Jonathan David တို့လိုမျိုးလူငယ်တိုက်စီမှုတွေပြီး Victor Osimhen တို့လိုမျိုးလူငယ်တိုက်စီမှုတွေတို့ဒါ Chelsea ပြည်သက်တွေအနေနဲ့ပို့ပြီးတော့ဒါသဘောကျနေအပိုင်းတွေလည်းရှိတာပဲဖြစ်တယ်ပေါ့နော်အဲ့နောက် Top Bully တို့ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီပြီးခဲ့တဲ့ September လပေါ့2020 September လမှာထုတ်ပယ်ခြင်းခံခဲ့ရတဲ့အသင်းရဲ့ Physio Coach တူဖြစ်တဲ့ကျွန်တော်တို့Jose Cavallo ကိုပြန်လည်ပြီးတော့ခန့်အပ်ခဲ့ရတယ်လို့သိရတယ်အထူးသဖြင့်ကစားသမားတွေအနေနဲ့ဒါအဆိုပါပုံကိုထုတ်ပယ်လိုက်တဲ့အပေါ်မှာတိတ်ပြီးမပျော်ရွှင်ကြဘူးမကျေနပ်ကြဘူးပေါ့နော်အဲ့ဒါကြောင့်မလို့ Chelsea တင်းနဲ့ခုချိန်မှာဒါပြန်လည်ပြီးတော့ခန့်အပ်ခဲ့ရတာဖြစ်တယ်လို့သိရပါတယ် Top Bully အနေနဲ့တော်တော်လေးတော့များတယ်ဗျာနော် Special Staff တယောက်ကိုတော့မှထုတ်ပစ်တယ်ဆိုတော့ဗျာဒါ Roman ရဲ့လာအောင်မှာတော်ဝင်ထမ်းဆောင်ခဲ့တဲ့လူတွေကတူဖြစ်တတ်မှတ်ပြီးတော့သူ့မျိုး revolution လုပ်တဲ့နေရာမှာเนาะအဲ့လိုမျိုးလုံးဝအပြောင်းရှင်းပလိုက်တာဗျအဲ့ဒါကြီးကတော်တော်လေးတော့ဆိုးရွားတယ်ပေါ့เนาะဒါကျွန်တော်လက်ရှိချိန်မှာတော့ physio staff ကိုလက်ရှိချိန်မှာ Chelsea တင်းနေနဲ့ပြန်ခန့်အပ်လိုက်ရပြီလို့သိရပါတယ်ဒါမျိုးတစ်ဖက်ကကြည့်မယ်ဆိုရင်တော့ကောင်းတယ်ဗျာเนาะကစားသမားတွေဘက်ကခြေနှက်မှုမရှိတဲ့ချိန်မှာ top bully တွေနေပြန်လည်ပြီးတော့အဲ့လိုပြုလုပ်ခဲ့ရတာဖြစ်တယ်လို့သိရတယ်အဆိုပါ Jose Cavallo ဟာဆိုလို့ရှိရင် Chelsea တင်းမှာ6နှစ်တိတိတောင်မှကျွန်တော်တို့တောင်းဝန်ထမ်းဆောင်ခဲ့တာဖြစ်တယ်လို့သိရတယ်ဖြစ်ပါတယ်ဆိုတော့ top bully အနေနဲ့အခုချိန်မှာပြန်ပြီးတော့အဆိုပါပုဂ္ဂိုလ်ကိုခန့်အပ်ခဲ့ရတယ်လို့သိရပါတယ်မြတ်ဆိုတော့ဒါတွေကတော့ဒီလိုမျိုးမှကျွန်တော်ပြောပြခြင်းနဲ့ Chelsea တရင်အကြောင်းလေးတွေပဲဖြစ်ပါတယ်မြတ်ဆုံးဒီကြည့်ရှုပေးကြညီကိုအားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ CBDV YouTube Channel နဲ့ Kulayan Facebook Page တွေမှာဒါမျိုး Chelsea တရင်အကြောင်းလေးကိုတင်ဆက်ပေးနေတာဖြစ်လို့ like and subscribe like and follow တွေပြုလုပ်ထားကြပြီးတော့ဒီ video ကိုလည်း group လေးထဲမှာ share လေးတွေနဲ့ကူညီပေးသွားကြပါဦးခင်ဗျာအားလုံးကျေးဇူးများကြီးတင်ပါတယ် see you next video ပါ